မင်္ဂလာပါရှင်ဒီညဖတ်ပြပေးမယ့်အကြောင်းအရာလေးကတော့ဘဝခြေချော်တဲ့အခါဆိုတဲ့ခေါင်းစဉ်လေးနဲ့ဖတ်ပြပေးမှာဖြစ်ပါတယ်လူတိုင်းလမ်းလျှောက်နေကြတယ်မွေးလာပြီးကလေးကလမ်းလျှောက်တတ်တဲ့အရွယ်ကစပြီးလမ်းလျှောက်လာကြတယ်လမ်းလျှောက်နေပြီမဲ့အမြဲတမ်းတော့ဖြောင်းဖြောင်းတန်းတန်းအဆင်ပြေပြေရှောက်နေတာတော့မဟုတ်တတ်ဘူးလေအဲ့ဒီလမ်းတွေကခလုတ်ကသင်းတွေပေါ်ရင်ပေါ်မယ်ချိုင်းတွေကျင်းတွေရှိရင်ရှိမယ်ချော်တဲ့လမ်းတွေဖြစ်ရင်ဖြစ်နေမယ်ဒါပေမဲ့ဒီနေ့အထိလမ်းလျှောက်နေရတာပဲမလားခဏခဏလည်းချော်လဲခဲ့ပြီးလေချော်လဲတိုင်းလည်းပြန်ထားရတာပါပဲစိတ်ပြက်စရာကောင်းတာကဆက်ချောက်နေရတာပါပဲနောက်တစ်ခါချီမချော်အောင်မလဲအောင်တတိထားနေပြီမဲ့ထက်လဲရပြန်တာပါပဲအကြောင်းတော့အကြောင်းဟောတဲ့ဘယ်သူချော်လဲချင်သူရှိပါမလဲဒါပေမဲ့တဘာဝတရားကိုကလမ်းချောက်ရင်ခြေချော်တတ်တာပဲကိုခြေမချော်ချင်ရင်လမ်းချောက်ကိုမချောက်ရုံပဲရှိတော့တာပေါ့ဒါပေမဲ့မချောက်ပဲနေလို့ရသလားဘယ်ရပါမလဲလမ်းချောက်မှာပြီးမဲ့ကိစ္စတွေကများတာပါကိုတဲ့ဆက်ချောင်းနေရတော့တာပေါ့လမ်းတွေကလည်းဆိုးလိုက်တာဖြောင်းတဲ့လမ်းကခတ်ရှာဖြောင်းမဲ့ကြံပြန်တော့လဲချိုင်းကချိနေပြန်ရောတတိထားတဲ့ကြားကချိုင်းကိုနင်းမိပြီးပြန်ရောလာတဲ့ချော်လဲရင်အနည်းနဲ့အများတော့ခန္ဓာကိုယ်ထိခိုက်နာကျင်မှုရှိတတ်တာပါပဲအဲ့ဒီလိုလဲကြတဲ့အခါထိခိုက်မှုများတဲ့အခါလည်းရှိတယ်ဒါမှန်လောက်ပဲပွန်းပဲ့ရုံလေးဖြစ်သွားတာလည်းရှိတတ်တယ်ပြန်ပြင်လို့မရအောင်ကျိုးပဲ့သွားတာလည်းရှိတတ်တယ်ကျိုးသွားတော့လေဂျိုင်းထောင်းနဲ့ပြန်လျှောက်နေရပြန်ပါရောလားတဲ့အဲ့ဒီလိုပါပဲဘဝခရီးကိုလျှောက်နေတဲ့သူတိုင်းခြေချော်လဲကြရတယ်ဘဝမှာတွေးကြုံရတဲ့အတွေ့အကြုံတွေကကြမ်းတမ်းတာတွေရှိတယ်နူးညံ့တလို့နဲ့တမြင့်မြင့်လောင်ကျွမ်းစေတာတွေလည်းရှိတတ်တယ်ခါးသီးတာတွေလည်းရှိတယ်ချိုးမြိန်တာတွေလည်းရှိတယ်အဆင်ပြေတာတွေလည်းရှိတယ်ဘဝပြတ်သွားစေတာတွေလည်းရှိတယ်ပြုံးရတာလည်းရှိတယ်လို့ငိုရတာလည်းရှိတတ်တာပေါ့ဘဝပဲလေဘာမှတ်လို့လဲအကောင်းတွေကြီးပဲဘယ်ပြီးမလဲလူအမျိုးမျိုးစိတ်ထွေတဲ့အဲ့ဒီစိတ်အထွေထားအထွေတွေကိုကမီးလောင်စေတာတွေပေါ့တဲ့အားလုံးဒါတဘောတူစိတ်ထားတွေရှိနေလို့ကတော့ကဘာကြီးငြိမ်းချမ်းနေတာကြာလာပေါ့တဲ့ဘယ်သူနဲ့တွေ့ပါနဲ့ပဲကြုံဆက်ချောက်နေရတာဘဝပဲလေညီးနေလို့လဲအကျိုးမှမထူးတာ16ရတာပေါ့16ရမဲ့အတူတော့ဂျိုင်းထောင်းနဲ့ပဲ6ရလူတွဲပြီးပဲ6နေရမှာပါပဲဘဝမှာလည်းစုပ်ပြတ်သွားတဆစီပဲပြက်သွားဆက်သွားနေရတာပဲမလားတဲ့ဘာနဲ့ပဲစားနေရဘယ်သူတွေနဲ့ပဲနေရအသက်ရှင်ရတည်ဖို့အတွက်တော့ဘဝခရီးကိုဆက်ကြရတာပါပဲဘဝကိုအရှုံးပေးသွားတဲ့သူတွေလည်းရှိတတ်တယ်လို့ဘာပဲကြုံတတိချိရင်ဆိုင်ပြီးဆက်သွားနေသူတွေအများကြီးပါပဲငိုလဲဆက်သွားနေရတာပဲရဲလဲဆက်သွားနေရမှာပါပဲပါတွေပဲဖြစ်အမားရှိရင်အမှန်ပြန်ပြီးရှောက်တက်ရမယ်မမားတော့ရှိနေမသေးတော့စေသမားလို့ဆိုထားတာပဲလူပဲအမားရှိမှာပေါ့မားတော့လဲပြင်တတ်တာအရေးရှင်းတစ်ခုပဲလေဒီလောက်ရှည်လျားတဲ့ဘဝခရီးတစ်ခုပြီးနောက်တစ်ခုမရိုးနိုင်အောင်ဆက်တွေ့နေရမှာဆိုတော့တွေးလဲကြောက်မနေနဲ့စိတ်တက်ကြပြီးလဲထိုင်မနေနဲ့ငှက်ဟာတဲ့ပြန်ရင်းနဲ့သေးတယ်လို့လူဆိုတာကြံရင်းနဲ့သေးရမှာဆိုတော့ကြံတာကြံပြီးတော့ပဲအုံနောက်ကိုသုံးညံကိုသုံးပြီးတက်ကြွကိုဆက်ချောက်လိုက်ပါတဲ့လောကကကိုအခါတွေဘေးတိုင်းလောကကိုတတိတွေပြန်ပေးရင်ဆက်တာရှောက်လိုက်ပါတော့ဘဝမဆုံးသေးသမျှတော့ဆက်ချောက်နေရအောင်မှာပါပဲတတိနဲ့ဘဝခရီးကိုရဲဝန်းဆက်ချောက်နိုင်ကြ၍အောင်မြင်ကြပါစေဒီညတော့ဒီလောက်ပါပဲရှင်မင်္ဂလာညချမ်းလေးဖြစ်ပါစေရှင်ဘိုင်